အကျန်းအခုစာရွက်တွေဒီအများကြီးရှိတယ်ဟလားပင်ကမှာကိုစာရွက်တွေဒီအများကြီးရှိတယ်တစ်မှာလည်းရှိတယ်နှစ်မှာလည်းရှိတယ်စာရိုက်ရတာဟလားစာတွေအဲ့လိုအများကြီးရှိတဲ့အခါမှာတဲ့ကိုကဘယ်လိုထုတ်ရမလဲဆိုတော့ထုတ်ပုံထုတ်နည်းလိုပါတယ်အဲ့ဒါဘယ်လိုလိုလဲဆိုရင် control ရဲ့ P ကိုနှိပ်လိုက်ပါ control ရဲ့ P ကိုနှိပ်ရင် print document ဆိုတာထွက်လာတယ်တွေ့လားအဲ့ print document ဒီမှာ print document ကိုထွက်လာရင်ပထမဆုံးကိုထုတ်မဲ့စာရွက်ဒီ A4 စာရွက်နဲ့ရိုက်ထားခဲ့ဒီမှန်ရိုက်ထားခဲ့မယ်ဆိုရင်ပထမဆုံး set as တွေ့လားဒီ set as နေရာမှာဘာပြောင်းမရလဲဆိုရင် set ကိုတစ်ချက်နှိပ်လိုက်ပါအဲ့ set မှာဒီမှာကြည့်ဒီနေရာမှာတွေ့လားအဲ့ဘောက်လေးဒီဘောက်လေးတွေ့လားအဲ့ဘောက်လေးမှာသူကဘာလဲဆိုရင် A4 ထားပေးရမယ်တွေ့လားတကယ်လို့ legal နဲ့ရိုက်ထားတယ်ဆိုရင်ဘာထားပေးရမလဲ legal ထားပေးရမယ်เนาะတကယ်လို့ A3 နဲ့ A5 တို့ A3 တို့ A3 ကတော့ဒီမှာမရှိဘူး A5 A4 တွေ့လား B5 ဒီလိုစာရင်းနဲ့ရိုက်ထားတယ်ဆိုရင်ဒီနေရာမှာဘာဖြစ်လဲချိန်ပေးရမယ်เนาะအများဆုံးသုံးတာဘာနဲ့သုံးလဲဆိုရင် legal ရဲ့ A4 ရဲ့เนาะ legal ရဲ့ A4 ရဲ့နှစ်ခုပဲသုံးတယ်ဒီလားတချို့ printer စက်ကြီးတွေနဲ့ထုတ်တော့မယ်ဆိုရင်တော့ A3 ပါဒီထဲမှာထည့်ထားတယ်เนาะတော့ A4 နဲ့ထုတ်လို့ချင်းဒီမှာ A4 ထားပေးမယ် legal နဲ့ထားရင် legal နဲ့ထုတ်မယ်ဆိုရင် legal ချိန်ပေးရမယ်တွေ့လား A4 နဲ့ထားခြင်း A4 ပြန်ပြီးတော့ထားပေးရမယ်เนาะ A4 နဲ့ထုတ်မယ်ဆိုရင်ဒီမှာဘာလဲ paper size ကို paper size ရဲ့အမျိုးအစားဒီမှာပြန်ပြီးတော့ချိန်ပေးရမယ်เนาะရွေးပေးရမယ်ပြောတာเนาะပြီးရင်ဘာလုပ်လဲ okay နှိပ်လိုက်ဟုတ်လားနှိပ်ပြီးသွားတာ ਨੇ ဒီမှာကြည့်ဆက်ရအမျိုးအစားဒီမှာရွေးရမယ်เนาะဒီနေရာကိုတစ်ချက်နှိပ်လိုက်ပါဒီနေရာလေးတစ်ချက်နှိပ်လိုက်ပါနှိပ်ပြီးတာ ਨੇ ကိုထုံးမဲ့ဆက်သည် MB 6330လား640လား618လားတလားဒါမှမဟုတ်ရင် NMB 2900လားဒီလိုမျိုးစက်တွေ printer ရဲ့စက်အမျိုးအစားကိုဘာမှရွေးပေးရမလဲဆိုရင်ဒီဘောက်လေးမှာ printer ဆိုတဲ့ဘောက်လေးမှာရွေးပေးရမယ်ကိုထုတ်မဲ့ printer စက်ရဲ့နာမည်ထုတ်ပြီးသွားလို့ချင်းတစ်ချက်စဉ်းစားမယ် page စက်မှာလည်း A4 ထားပေးရမယ်เนาะပြောခဲ့ပြီးသွားပြီပြီးရင်မကြည့် copy တွေ့လား copy ဒီကိုဘယ်နှခုကူးမှလဲကိုထုတ်မဲ့စာရွက်အရွေသေးသည်တစ်ခုပဲထုတ်မှလားနှစ်ခုထုတ်မှလားနှစ်ခုထက်သုံးခုထုတ်မှလားငါးခုထုတ်မှလားကိုစာရွက်အရွေအတွက်ကိုဘာမှရိုက်ထည့်မှာဒီမှာရိုက်ထည့်ပြရမယ်ငါးလို့ရိုက်ထည့်လိုက်ငါးရွက်ထုတ်ခြင်းပြီးလို့ချင်း option နေရာမှာ तू က100% ထားရမယ်เนาะ reduce to base ထားစရာမလိုပါဘူး reduce to base ဆိုတာဘာကိုပြောလဲဆိုရင်အခု A3 နဲ့ရိုက်ထားတဲ့စာရွက်တွေဒီ A4 စာရွက်ပြောင်းထုတ်ခြင်းနဲ့ဆိုရင် reduce to base ထားပြရကိုရိုက်ထားတဲ့စာဒီဘာလဲဟိုနဲ့အခုပေါ့ကိုရိုက်ထားတဲ့စာဒီ A4 တက်ကြီးနေခဲ့မယ်ဆိုရင်ထုတ်မဲ့စာရွက်က A4 ဆိုရင် reduce to fit နဲ့ထုတ်ပေးရเนาะကိုရိုက်ထားတဲ့စာကဘာလဲ A3 ဖြစ်နေတဲ့သို့တော်လဲကိုထုတ်ချင်တာကဘာလဲ A4 နဲ့ဒါဆိုရင်တော့ reduce to fit ထုတ်ပေးရမယ်เนาะအခုက A4 ပဲထားတဲ့ကြောင့် A4 စာရွက်နဲ့ပဲထုတ်မဲ့အတွက်ကြောင့် site ကလည်း A4 စာထုတ်မဲ့စာရွက်ကလည်း A4 ဒါကြောင့်သူ့ဘယ်လောက်ထားပေးရလဲ100%ထားပေးရဒါလားပြီးတာနဲ့document ကိုပြန်သွား document ကိုပြန်သွားပြီးလို့ချင်းမကျန် copy ဒီကိုဒီ9ရက်ထားပေးမဲ့အတွက်ကြောင့်ဘယ်လောက်လို့ရိုက်ထည့်လိုက်လဲ9လို့ရိုက်ထည့်လိုက်တယ်ဟုတ်တာမကြည့် arrange နေရာမှာကိုထုတ်မဲ့ဒီမကြည့်4ကနေပြီးတော့10အထိထုတ်ကျင်တယ်ဆိုရင်4 minus 10တွေ့လားအဲ့ဒီကိုထုတ်လိုက်လို့ချင်း9ရက်စီဘယ်ရထွက်မလဲ4 5 6 9 8 9 10ဘယ်နှရက်ထွက်မလဲ9ရက်5ချိန်ထုတ်လိုက်မယ်တွေ့လား9ရက်5ချိန်ဘာလို့ရမလဲထွက်လိမ့်မယ်เนาะသူကဘာဖြစ်လို့လဲဆို4ရက်နေပြီးတော့ဘယ်လောက်လို့ပေးထားမှာလို့လဲ10တိပေးတဲ့ကြောင့်4 5 6 9 8 9 10 4ရက်နေပြီးတော့10တိထွက်သွားလိမ့်မယ်เนาะဒါဒီကိုရဲ့ arrange ဆိုတာကိုဘယ်ကနေပြီးတော့ဘယ်တိထုတ်မှာလဲလို့မေးတာတကယ်လို့အကုန်လုံးထုတ်ချင်တယ်ဆိုရင်တော့ဘာထားပေးရမလဲဟုတ်လားကိုတရက်တည်းထုတ်ချင်တယ်နံပါတ်17တခုပဲထုတ်ချင်တယ်ဆို17လို့ပဲရိုက်တာဒါဆို17တခုပဲထွက်တယ်တလားဟုတ်ပြီကွာမလို့ခြင်းဘူးအခုဒီမှာကြည့်စာရွက်ဘယ်လောက်လဲ18ရနေပြီးတော့25တိထုတ်ချင်တယ်ဆိုရင်18ရနေပြီ25ပြီးမှဗာလဲ print တန်းထုတ်ပေးလိုက်နောက် print ကိုနှိပ်ပေးလိုက်ဗာဒီမှာ print ရှိပါတယ်တလားအဲ print ကိုဘာလုပ်ပေးရမလဲနှိပ်ပေးလိုက်ဒါဆိုရင်18ရနေ25တိဘယ်နဲ့လဲ copy 5ခု5ရွက်စီထွက်လာတယ်18 5ရွက်19 5ရွက်25ရွက်21 5ရွက်22 5ရွက်23 5ရွက်24 5ရွက်25 5ရွက်စီထွက်လာလိမ့်မယ်เนาะဘာဖြစ်လို့ဆို copy မှာဘယ်နှရွက်ပေးတာလို့လဲ9လို့ပေးတာ copy မှာ9လို့မပေးပဲ1လို့ပေးတာ18တာ1ရွက်ပဲထွက်လာမယ်19လည်း1ရွက်ပဲထွက်လာဒါဒီပေးရဲ့ကိုစာရွက်ရဲ့အမျိုးအစားကိုဒီမှာထုတ်ပြရမယ်เนาะ
ဒါ print ထုတ်တဲ့သင်ခန်းစာအများကြီးနော်တကယ်လုပ်ငန်းခွင်ထဲဝင်လို့ရှိရင်ခဏတစ်ဖြုတ်ဗီဒီယိုလေးကောက်ကြည့်လိုက်တာလည်းကိုသိသွားပြီဟုတ်လားအဲ print ထုတ်တဲ့တာလည်းကိုအတွက်အားသာချက်တစ်ခုပဲကဲအဲစိုင်းချင်းတွေကမေးတယ်အဲစလုံးကမ်းပါချင်းလည်း print ထုတ်တယ်လားမထုတ်တတ်ဘူးဆိုရင်ဒါမျက်နှာငါဘာတကယ်ည print ထုတ်တာဘာမှခတ်တာမဟုတ်ဘူးအဲမထုတ်တတ်ဘူးဆိုတဲ့စကားတစ်ခွန်းကြောင့်ဟုတ်လားအဲကြောင့်ဒီ print ထုတ်တဲ့သင်ခန်းစာလေးသင်ပေးရနော်ဒီ print ထုတ်တဲ့သင်ခန်းစာလေးပြန်ကြည့်နော်